ဒီနေ့အတွက်နောက်ဆုံးရရှိထားတဲ့စီးပွားရေးသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်။ပြည်တွင်းကို73စီတင်သွင်းဖို့အမေရိကန်ဒေါ်လာပြတ်လတ်နေတဲ့စစ်ကောင်စီကပို့ကုန်ရငွေကိုစစ်တပ်လက်အောက်ခံပြည်တွင်းဘဏ်တွေထံကိုအမြန်ဆုံးပေးသွင်းဖို့ပို့ကုန်လုပ်ငန်းရှင်တွေနဲ့ကုမ္ပဏီတွေကိုထပ်မံဖိအားပေးလာပြန်ပါတယ်။ငွေလဲနှုန်းဖြည့်လျှော့ပေးပြီးနောက်ဗဟိုဘဏ်အနေနဲ့၎င်းရရှိမဲ့ပို့ကုန်ရငွေ35ရာခိုင်နှုန်းကိုအချိန်တိုအတွင်းဝင်ရောက်စေလိုတာကြောင့်ရက်သက်မှတ်ချက်ကိုရှော့ချလိုက်တာဖြစ်တယ်လို့ပို့ကုန်လုပ်ငန်းရှင်အတိုင်းဝိုင်းကနေသိရပါဗျ။စစ်ကောင်စီဗဟိုဘဏ်ကဒီဇင်ဘာလ25ရက်နေ့ညွှန်ကြားချက်အရအာရှနိုင်ငံတွေထံတင်ပို့တဲ့ပို့ကုန်တွေအတွက်ပို့ကုန်တင်ပို့တဲ့နေ့ကနေ45ရက်အတွင်းပို့ကုန်ရငွေဘဏ်စင်းနဲ့ထည့်သွင်းဖို့သတ်မှတ်ခြင်းကနေယခုအခါရက်30အတွင်းထည့်သွင်းရမယ်လို့ဆိုပါတယ်။ဒါအပြင်အာရှနိုင်ငံတွေကလွှဲရင်အခြားနိုင်ငံတွေကိုတင်ပို့တဲ့ပို့ကုန်တွေအတွက်ရရှိတဲ့ဝင်ငွေကိုရက်ပေါင်း90သတ်မှတ်ထားခြင်းကနေယခုအခါရက်60အတွင်းမဖြစ်မနေထည့်သွင်းကြဖို့ဆိုပြီးပို့ကုန်ရငွေအမေရိကန်ဒေါ်လာငွေတွေကိုပြည်တွင်းဘဏ်စင်းတွေကိုပေးသွင်းရမယ့်ကာလကိုပြောင်းလဲလျှော့ချသတ်မှတ်လိုက်တာဖြစ်ပါတယ်။ကုန်စည်တင်ပို့သူကကုမ္ပဏီရဲ့ပို့ကုန်ကြေညာလွှာအရသတ်မှတ်ရက်အတွင်းဝင်ရောက်လာတဲ့ပို့ကုန်ရငွေရဲ့35ရာခိုင်နှုန်းကိုဗဟိုဘဏ်ရဲ့ရင်းညွှန်းငွေလဲနှုန်းနဲ့တရအတွင်းလဲလှယ်ပေးရမှာဖြစ်ပြီးတော့ကျန်ရှိတဲ့65ရာခိုင်နှုန်းကို online trading platform မှာဖြစ်ပေါ်နေတဲ့ဈေးကွက်ပေါက်ဈေးအတိုင်းရောင်းချပေးရမှာလည်းဖြစ်ပါတယ်။ယခုရပိုင်းအတွင်း American dollar ငွေလဲနှုန်းကတော့ဒေါ်လာကိုကျပ်ငွေ3,500ကျပ်ဝန်းကျင်မှာရှိနေတယ်လို့သိရပါတယ်။လက်ရှိစံ၊ဇက်ကွဲ၊ပဲမျိုးစုံနဲ့ပြောင်းတင်ပို့ခြင်းကနေရရှိလာတဲ့ပို့ကုန်ရငွေ80ရာခိုင်နှုန်းကို73စီတင်သွင်းခြင်းအတွက်ပြည်ပကိုပေးချေဖို့ကုမ္ပဏီရဲ့နိုင်ငံသားငွေစည်းရင်းမှာထည့်သွင်းထားရှိပေးမယ်လို့ပြီးခဲ့တဲ့ရက်ပိုင်းကကုန်သည်ဆက်မှုအသင်းချုပ် UMFCCI ကထုတ်ပြန်ထားပါတယ်။လက်ရှိမှာရန်ကုန်နေပြည်တော်မန္တလေးပါအဝင်မြို့ကြီးတွေမှာ73စီပြတ်လတ်နေတာကြောင့်အဆင်မပြေမှုတွေဖြစ်ပေါ်နေပြီးစက်ရုံအလုပ်ရုံများအတွက်73စီဝယ်ယူရခက်ခဲနေသလိုရင်များလည်းတန်းစီစနစ်နဲ့ဝယ်ယူနေရကြောင်းသိရပါတယ်။ဒေတာအတွဲမှာအွန်လိုင်းငွေလိမ်ခိုင်းတွေမူရစေဝါနဲ့နေဆက်ဖြတ်ကျော်ရာဆွေးမှုတွေကိုဟန်တာဖို့မဲခေါင်ညံချအဖွဲ့ဝင်နိုင်ငံတွေအနေနဲ့တရားဥပဒေစိုးမိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေကိုပိုတိုးလှုပ်ဆောင်ဖို့လိုတယ်ဆိုပြီးစစ်ကောင်းဆောင်မင်းအောင်လှိုင်ကပြောပါရယ်ဒီဇင်ဘာလ25ရက်နေ့ကပြုလုပ်တဲ့၄ချိန်မြောက်မဲခေါင်ညံချပူးပေါင်းဆောင်ရွက်မှုနိုင်ငံကောင်းဆောင်များအစည်းအဝေးမှာပူးရဲဥက္ကဋ္ဌအဖြစ်ဗီဒီယိုကွန်ဖရင့်စနစ်နဲ့ပြောကြားခဲ့တာဖြစ်ပါရယ်တရုတ်နိုင်ငံအနေနဲ့မဲခေါင်ညံချမ်းနိုင်ငံတွေကိုအထောက်ပံ့တဲ့အကူအညီများဆက်လက်ပေးအပ်မှုအပေါ်ကျေးဇူးတင်ရှိကြောင်းကိုလည်းစစ်ကောင်ဆောင်ကပြောပါရယ်။အွန်လိုင်းလောင်းကစားရာဇဝတ်မှုတွေကြားဖြတ်နဲ့ပတ်သက်လို့ပြီးခဲ့တဲ့နိုဝင်ဘာလကနေစပြီးတရုတ်နဲ့စစ်ကောင်စီတို့ပူးပေါင်းဆောင်ရွက်ခဲ့ကြပြီးမြန်မာနိုင်ငံရှမ်းပြည်နယ်မြောက်ပိုင်းမှာအခြေစိုက်လုပ်ကိုင်နေတဲ့အွန်လိုင်းငွေလိမ်ခိုင်းတွေကိုနှိမ်နှင်းခဲ့တယ်လို့တရုတ်ရောစစ်ကောင်စီဘက်ကပါထုတ်ပြန်ထားပါရယ်။အဲ့ဒီစစ်စင်ရေးမှာတရားမွေကြားဖြတ်လုပ်ကိုင်နေသူတွေလို့တန်တရားရှိခံရတယ်။တရုတ်နိုင်ငံသားထောင်တဲ့ချီကိုတရုတ်နိုင်ငံကိုစစ်ကောင်စီဘက်ကလွှဲပြောင်းပေးထားတယ်လို့လည်းဆိုပါရယ်။တရုတ်ပြည်သူ့လုံခြုံရေးဌာနရဲ့နိုဝင်ဘာလထုတ်ပြန်ချက်အရမြန်မာဘက်ကနေတရုတ်ဘက်ကိုလွှဲပြောင်းပေးထားသူ3,000ကျော်ရှိပြီလို့သိရပါရယ်။တရုတ်ရဲ့မဲခေါင်ညံချန်းစီမံကိန်းဆိုင်ရာဆွေးနွေးပွဲကိုစစ်ကောင်ဆောင်ကတရုတ်ဝန်ကြီးချုပ်မစ္စတာလီချန်းနဲ့အတူပူရဲဥက္ကဋ္ဌဖြစ်တက်ရောက်တာဖြစ်ပြီးမဲခေါင်နိုင်ငံတွေဖြစ်တဲ့ကမ္ဘောဒီးယား၊ထိုင်း၊လာအို၊ဗီယက်နမ်တို့ကဝင်ကြီးချုပ်တွေလည်းတက်ရောက်တာကိုတွေ့ရပါတယ်။မဲခေါင်လျန်ချန်းဟာတရုတ်ရဲ့ရဝန်းနဲ့ပိုလန်မှာစီမံကိန်း BRI တည်ဆောက်ရေးရှိတဲ့မဲခေါင်၅နိုင်ငံနဲ့တရုတ်တို့ရဲ့အရေးကြီးတဲ့အခြေခံစီမံကိန်းဖြစ်ဆက်ဆက်နေတာဖြစ်ပါတယ်။အဲ့ဒီအစည်းအဝေးမှာနေပြည်တော်ကြေညာစာတမ်းမဲခေါင်လျန်ချန်းပူးပေါင်းဆောင်ရွက်မှုလုပ်ငန်းအစီအစဉ်2023-2029နဲ့မဲခေါင်ညံချံတီထွင်စမ်းသစ်မှုစင်းချံဖွံ့ဖြိုးတိုးတက်ရေးပူးတွဲအစီအစဉ်တို့ကိုအတည်ပြုထုတ်ပြန်ခဲ့တယ်လို့သိရပါဗျ။ဒီကြေညာစာတမ်းတွေနဲ့ပတ်သက်လို့အသေးစိတ်ကိုတော့ထုတ်ပြန်ထားတာမရှိပါဘူး။ဒါအပြင်သဘောဝပတ်ဝန်းကျင်ထိခိုက်မှုဟာရာသီဥတုပြောင်းလဲမှုပေါ်တက်ရောက်မှုရှိပြီးဂေဟစနစ်ကိုယိုယွင်းပျက်စီးစေကြောင်းဒါကြောင့်အေဂျင့်သာယာပြီးကြံ့ကြံ့ခံနိုင်တဲ့လူမှုအတိုင်းအဝန်တည်ဆောက်နိုင်ရေးအတွက်ရာသီဥတုဖောက်ပြန်ခြင်းတွေကိုလျှော့ချဖို့အတူတကောပူပေါင်းဆောင်ရွက်ကြဖို့ကိုလည်းဆွေးနွေးခဲ့ကြတယ်လို့သိရပါဗျ။မဲခေါင်ညံချမ်းပူပေါင်းဆောင်ရွက်မှု9နှစ်တာကာလအတွင်းမြန်မာနိုင်ငံအနေနဲ့2019ခုနှစ်ကနေစက
2023ခုနှစ်အထိအမေရိကန်ဒေါ်လာ 38.6 တန်းတန်ဖိုးရှိတဲ့အထူးရန်ပုံငွေစီမံကိန်း 106 ခုရရှိထားကနိုင်ငံရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်မှုလုပ်ငန်းတွေကိုအထောက်အကူပြုခဲ့တယ်လို့လည်းစစ်ကောင်းဆောင်ကပြောကြားခဲ့ပါတယ်။လက်ရှိမှာတော့တရုတ်စီမံကိန်းတည်ရှိရာရခိုင်ပြည်နယ်ကြောက်ဖြူမြို့နယ်ပါအဝင်တရုတ်ရေနံနဲ့တဘာဝတံငွေပိုင်လိုင်းတွေဖြတ်တန်းရာရှမ်းပြည်နယ်မြောက်ပိုင်းနောင်ချုကြောင်မဲတီဘောနမ်မတူနန်ခမ်းမြို့နယ်တွေမှာစစ်ကောင်စီတပ်နဲ့မြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲတို့အကြားတိုက်ပွဲတွေပြင်းထန်နေတာလည်းဖြစ်ပါတယ်။ရခိုင်ပြည်နယ်မှာစစ်ကောင်စီကဖျက်လေးဖျက်လုပ်ပြီးကုန်သွယ်ရေးလမ်းကြောင်းတွေကိုပိတ်ဆို့ထားတာကြောင့်တချို့ဒေသတွေမှာကုန်ပစ္စည်းစင်းနှုန်းတွေအဆမတန်ကြီးမြင့်လာနေတယ်လို့သိရပါတယ်။ရခိုင်ပြည်နယ်မှာပြည်သူတွေအဓိကအားထားသွားလာနေရတဲ့ကုန်လမ်းရေလမ်းတွေကိုတိုက်ပွဲတွေပြန်လည်စတင်ခဲ့တယ်။နိုဝင်ဘာလ23ရက်နေ့ကနေလက်ရှိချိန်ထိပိတ်ထားတဲ့အပြင်တမျိုးနဲ့တမျိုးသွာလာခွင့်ကိုလည်းတင်းတင်းကြပ်ကြပ်ပိတ်ထားတာကြောင့်ကုန်တင်ကုန်ချလုတ်ကိုင်းနေကြတဲ့အလုပ်သမားတွေ၊ရေလုပ်သားတွေ၊ခီးတဲ့တင်ဆက်လေတွေ၊ကားသမားတွေ၊သုံးမင်းဆိုင်ကမောင်းနှင်သူတွေလည်းအခက်ကြုံနေရကကုန်ပစ္စည်းပြတ်တောက်မှုတွေလည်းကြုံတွေ့နေရတယ်လို့သိရပါဗျ။ရခိုင်ပြည်နယ်မှာအငတ်ပေးဆိုင်ပြီးတည်ဆုံမှုတွေဖြစ်အောင်စစ်ကောင်စီကတမင်တကာရည်ရွယ်ချက်ရှိရှိပြုလုပ်နေတယ်လို့ရခိုင်ပြည်သူတွေနဲ့ရခိုင်တပ်တော် AA ကလည်းပြောကြားထားပါဗျ။ဒါအပြင်စစ်ကောင်စီကရခိုင်တပြည်လုံးမှာရှိတဲ့73စီဆိုင်တွေစံဆိုင်တွေကိုထုံမယောင်းကြဖို့ချိန်ချောက်အကြက်ကင်တားမြစ်ထားတယ်လို့ဈေးရောင်းချသူတွေကိုဖမ်းဆီးတာတွေလည်းပြုလုပ်နေတယ်လို့ရခိုင်ပြည်သူတွေကဆိုကြပါဗျ။ဒါကြောင့်ကုန်စည်နှုန်းအဆမတန်ကြီးမြင့်မှုဒဏ်နဲ့ကုန်ပစ္စည်းရှားပါမှုဒဏ်တွေကိုရခိုင်ပြည်သူလူထုတရက်လုံးအဆိုးဝါးဆုံးကြုံတွေ့ခံစားနေကြရပြီးအခြေခံလူဒဏ်စာတွေဟာအငတ်ပေးနဲ့ရင်ဆိုင်ကြုံတွေ့နေကြရတယ်လို့သိရပါဗျ။ပြည်သူလူထုရဲ့လူနေမှုဘဝတွေကိုတနေ့တခြားနှီးမျိုးစုံနဲ့ပြဿနာရှာကအင်အားသုံးဖိနှိပ်ချင်းချောက်လာမှုတွေဟာစစ်ရေးကိုဆက်လက်ရင်ဆိုင်နိုင်တာမရှိတော့တဲ့အခြေမျိုးမှာအာဏာရှင်စစ်တပ်ရဲ့သုံးလေသုံးထားရှိတဲ့စီရေးထွက်ပေါက်တစ်ခုသာဖြစ်တယ်လို့ရခိုင်တပ်တော် AA ပါဝင်တဲ့ညီနောင်မဟာမိတ်သုံးဘွဲကဆိုပါတယ်စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့ကြားတိုက်ပွဲတွေကြောင့်ရခိုင်မြောက်ပိုင်းနဲ့ချင်းပြည်နယ်တောင်ပိုင်းကမြို့နယ်တွေမှာနေရက်စွန့်ခွာထွက်ပြေးနေကြရတဲ့စစ်ဘေးဒုက္ခသည်တွေတနေ့တခြားများပြားလာနေပြီးစားနေရိတ်ခအခက်ကြုံနေရတယ်လို့လည်းသိရပါတယ်ဒီဇင်ဘာလ25ရက်နေ့နနက်ပိုင်းကစစ်ကောင်စီတပ်တွေပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပေါက်ကွဲပြီးလူနေအိမ်တွေနဲ့ရှိဟောင်းအမွေနှစ်တွေထားရှိရာယဉ်ကျေးမှုပြတိုက်ပျက်စီးခဲ့တယ်လို့သိရပါဗျ။ဒါအပြင်မြောင်းမျိုးမှာစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်မြို့တွင်းမှာရှိတဲ့အစာအုပ်တချို့လည်းပျက်စီးမှုတွေရှိခဲ့ပါသေးတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမြို့နယ်အချို့မှာဒီဇင်ဘာလ26ရက်နေ့ကနေဇန်နဝါရီလ2ရက်နေ့အတွင်းယာယီတားပြတ်တောက်မှာဖြစ်တယ်လို့စစ်ကောင်စီရဲ့ရန်ကုန်လျှက်စစ်ဒါအပေးရေးကော်ပိုရေးရှင်း YESC ရဲ့ထုတ်ပြန်ချက်အရသိရပါဗျ။တဘာဝတန်းငွေသုံးဒါအပေးစက်ရုံတွေကိုဒန်းငွေပို့လွှတ်နေတဲ့ရတနာကမ်းလွန်တဘာဝတန်းငွေပိုက်လိုင်းထိမ့်သိမ်းပြုပြင်ခြင်းလုပ်ငန်းတွေဆောင်ရွက်ဖို့အတွက်ဒါအပြတ်တောက်မှာဖြစ်တယ်လို့ထုတ်ပြန်ထားတာဖြစ်ပါတယ်။အဆိုပါထိမ့်သိမ်းပြုပြင်ခြင်းလုပ်ငန်းတွေဆောင်ရွက်နေစဉ်အတွင်းတဘာဝတန်းငွေနဲ့မောင်းနေတဲ့ဒါအပေးစက်ကနေဒါအစနစ်အတွင်းကိုဒါအထုတ်လွှတ်ပို့လွှတ်နိုင်မှု100မဂါဝတ်ခန့်ရုံထဲမှာဖြစ်တယ်လို့YESC ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ကမ်းလွန်ရွှေ gas ကနေမြင်းချံမြို့ကိုပေးပို့နေတဲ့တောင်တာတဘာဝတန်းငွေပိုင်လိုင်းရိုးစိမ့်မှုဖြစ်ပေါ်နေတာကြောင့်ဒီဇင်ဘာလ26ရက်နေ့နနက်10နာရီခွဲကနေနေ့လယ်2နာရီခွဲအထိအရေးပေါ်ရပ်တန့်ပြင်ဆင်ခြင်းလုပ်ငန်းတွေဆောင်ရွက်ရမှာဖြစ်တယ်လို့လည်းဆိုထားပါတယ်။မြန်မာနိုင်ငံတဝန်းမှာတရက်စစ်တားဖြန့်ဖြူးပေးနိုင်မှုအခြေအနေဟာစစ်တပ်အာဏာမသိမ်းခင်အချိန်ကနေနှိုင်းယှဉ်ရင်ထက်ဝက်နီးပါးညှော်နေကြဆင်းလာနေပြီ။မီးပြတ်တာဟာရှေ့လျှောက်ပိုဆိုးအောင်မယ်လို့ပြည်သူတွေကခံမှန်းထားပါဗျ။ NLD အစိုးရလက်ထက်2020ပြည့်နှစ်မှာတရက်စစ်မီးရရှိခဲ့မှုအခြေအနေကတနိုင်ငံလုံး60ရာခိုင်နှုန်းထိလွှမ်းခြုံနိုင်ခဲ့ပြီးစစ်တပ်အာဏာသိမ်းမှုနောက်ပိုင်းမှာတော့36ရာခိုင်နှုန်းပဲရရှိနိုင်တယ်လို့သိရပါဗျ။မြို့ပြတွေမှာအလဲကျမီးပေးစနစ်ကိုကျင်းညာထားပေမဲ့လည်းပုံမှန်မဟုတ်တဲ့မီးပြတ်တောက်မှုတွေကြောင့်ပြည်သူတွေရဲ့နေစဉ်ဘဝတွေမှာအခက်အခဲတွေကြုံတွေ့နေရပြီးစက်ရုံအလုပ်ရုံတွေအတွက်လည်းလုပ်ငန်းလည်ပတ်မှုမှာစိန်ခေါ်မှုတွေကြုံတွေ့နေရတာဖြစ်ပါတယ်။စစ်ကောင်းဆောင်ကလည်းလျှက်စစ်မီးကို50ရာခိုင်နှုန်းအောင်ပြည့်မီအောင်မပေးနိုင်ဘူးလို့ပြီးခဲ့တဲ့ဩဂတ်လမှာဝန်ခံထားသလိုတော်လန်ရေးဖွဲ့တွေကတာဝါတိုင်းတွေဖျက်ဆီးတာကြောင့်လျှက်စစ်မီးမရတာဖြစ်တယ်လို့လည်းစစ်ကောင်းစီဝါရဖြန့်မီဒီယာတွေမှာဖော်ပြထားပါတယ်။
အခုတင်ဆက်ပေးခဲ့တာကတော့နောက်ဆုံးရစီးပွားရေးသတင်းအကြောင်းအရာတွေပဲဖြစ်ပါတယ်။ဒီနေ့ရဲ့တင်ဆက်မှုကိုဒီလောက်နဲ့ပဲညနာပြပါစေရှင်။